Hello, Minglaba. Jono ro bo no. Windows 8.1 Pro go kuna install tin pi twae. Windows tin pi twae bo no. Windows tin pi twae so ro naw the shit set pi lo lo ma lo de a mya yi shi de. Windows tin pi yon ne jono ro a computer wo a thong pyu lo mya de bo no. Windows be yau la de da mae software de wo tin ma ma. Tu step by step myama za le de wo mhyan aw lo a ma no. Ka da so yin တင်ခင်းစာလေးတွေကိုရှင်းသက်တော့ပါမယ်ဒါဝင်းဒိုးစတက်လာတဲ့ပုံစံပေါ့နော်ဒါဝင်းဒိုး 8.1 Pro 64 bit ပါ 64 bit ပေါ့နော် 64 bit operating system က 64 bit RAM က 8GB CPU က i5 3.3 ပေါ့နော်စပီးကလည်း 3.3 ပါပဲကဲဒါဆိုရင်အခုဒီနေရာမှာဒီကောင်လေးတွေက Windows နဲ့တခါလေးပါလာတာပေါ့နော်အခွေတခွေနဲ့တခွေမတူပါဘူးဘာရှင်းတခွေနဲ့တခွေတော့မတူပါဘူးဒီကောင်လေးတွေရောကျွန်တော်တို့ကရက်ကလီထောက်ကယူပါမယ်ရက်ကလီထောက်နယူဖိုတာ Windows Data ဆိုပြီးတော့ Win ဒီ အိုင်ပွိုင်းဝဲမှာကွန်ပျူတာအိုင်ကွန်ကိုဒက်စက်တော့ပုံဒက်စက်တော့ပေါ်ကိုရောက်ဖို့အတွက်ဒီ Windows Desktop ပေါ်မှာပဲရက်ကလီထောက်ပါတယ်ပါဆနလိုက်စ်ကိုဝင်ပါမယ်ပါဆနလိုက်စ်ကိုဝင်ပြီးရင်တော့ဒီနေရာမှာရှင်း ကဲကွန်ပျူတာဒီနက်ဝတ်တွေပါတယ်အသုံးဝင်လောက်တဲ့လူကြတော့နက်ဝတ်ကိုယူပေးလိုက်ပါနော်နောက်ထပ်တစ်ခုကရီစိုက်ကယ်ပင်ကတော့ယူပေးပါမယ်ကွန်ထရိုးပန်နယ်ကိုယူပါမယ်ကွန်ထရိုးပန်နယ်ကတော့ကျွန်တော်တို့အတွက်အသုံးလိုပါတယ်ပြီးရင်တော့ဒီနေရာမှာအပလိုင်းလုပ်လိုက်ပါအဲပြီးရင်တော့ okay နှိပ်လိုက်ပါကဲဒါဆိုရင် ဒီမှာကွန်ထရိုးပန်နယ်ကဲမိုက်ကွန်ပျူတာကိုနာမည်ပြောင်းမယ်ရက်ကလီထောက်မယ်ပြင်းလို့ပါမယ်ကိုဘိုကျော်ဝင်းကိုဘိုကျော်ဝင်းဆိုပြီးတော့နာမည်ပေးလိုက်တယ်ကဲဒါတော့ဒက်စက်တော့ပေါ်မှာမိုက်ကွန်ပျူတာအိုင်ကွန်ဖော်နေပေါ့နော်ဒက်စက်တော့ပေါ်တွင်မိုက်ကွန်ပျူတာဖော်နေနော်ကဲအခုကျွန်တော်လောက်ထားတဲ့ lesson file လေးတွေကို ပေါ်လာလေးတစ်ခုနဲ့တင်ထားခြင်းလဲဆိုတော့ဖိုတာနော်ဖိုတာနေရာမှာကျွန်တော်ကဝင်းဒိုးစ်ဝင်းဒိုးဝင်းဒိုးစ် installing ပေါ့နော် window WINDOWL Windows installing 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 DVD DVD Windows installing DVD ဆိုပြီးတော့နာမည်ပေးလိုက်ပါမယ်အဲဒီပုံမှာကျွန်တော်တို့ကဟိုအခုနက lesson file လေးကိုဒီမှာတင်ထားပေးမယ်နော်အားလုံးပဲကျေးဇူးတင်ပါ